ကြည်နေတဲ့မိတ်ဆွေတွေအားလုံးပဲမင်္ဂလာပါခင်ဗျကျွန်တော်လွန်ခဲ့တဲ့အပတ်တုန်းက Facebook ပေါ်မှာကျွန်တော်ငွေဝင်ရတရားစီမံကိန်းဆိုပြီးတော့မှငွေကြေးနဲ့ပတ်သက်လို့အခက်အခဲလေးတွေပြည်လည်စေဖို့အတွက်ငွေကြေးနဲ့ဆက်ဆက်ပြီးတော့မှငွေဝင်စေဖို့အတွက်ဆိုပြီးတော့ကျွန်တော်တပတ်တိတိရတရားလေးတွေပြုလုပ်မယ်ဆိုပြီးတော့မှကျွန်တော် post တင်ခဲ့တာရှိတယ်ဆိုတော့အဲ့ဒီ post နဲ့အညီကျွန်တော်ပြန်လည်ပြီးတော့မှမျှဝေပေးတာဖြစ်ပါတယ်ဆိုတော့ဒါကငွေကြေးနဲ့ပတ်သက်တဲ့ရတရားဖြစ်ပါတယ်ဒီရတရားလေးကိုဒါမိတ်ဆွေတို့စပြီးတော့နားမထောင်ရင်သိရမယ့်အချက်လေးတွေရှိပါတယ်ဒီရတရားလေးတွေကသူ့ရဲ့နေရအလိုက်ပြုလုပ်ရမယ့်ရတရားဖြစ်တဲ့အတွက်ကြောင့်တနင်္လာနေ့မှာဒီရတရားလုပ်မယ်ဆိုတော့တနင်္လာနေ့မှာဒီရတရားကိုလုပ်ကိုလုပ်ရမှာအဲ့လိုပုံစံမျိုးတနင်္လာအင်္ဂါဘုတ်တို့ကြာတဲ့တောက်ကြစနေစသဖြင့်အဲ့လိုမျိုး9ရက်တိတိသူကရတရားလုပ်ရမှာမျိုးဗျာဆိုတော့ကိုကတနင်္လာနေ့စလုပ်မယ်ဆိုရင်ဒါတနင်္ဂနွေနေ့အထိ9ရက်တိတိဒီရတရားကိုလုပ်ပြီးသွားမှာအဲ့လိုမျိုး9ရက်တိတိရတရား9ခုလုံးအားလုံးလုပ်ပြီးသွားပြီဆိုတာနဲ့မိမိလက်ရှိမှာငွေကြေးနဲ့ပတ်သက်လို့ခက်ခဲနေတဲ့ပြဿနာလေးတွေအဆင်မပြေတဲ့ပြဿနာလေးတွေငွေကြေးနဲ့ပတ်သက်လို့ကြံ့ညာနေတဲ့ပြဿနာလေးတွေဒါပြေလည်သွားစေမှာဖြစ်ပါတယ်ခင်ဗျာဆိုတော့ဒီရတရားလေးကမိတ်ဆွေတို့အတွက်တော်တော်လေးလည်းအဆင်ပြေနိုင်တယ်ထူးလဲထူးခြားနိုင်တယ်ဒီအတွက်ကြောင့်ကျွန်တော်လာရောက်ပြီးတော့မှပြပေးရတာဖြစ်ပါတယ်ခင်ဗျဆိုတော့ရတရားလေးတွေကျွန်တော်တစ်ခုချင်းစီပြောသွားမယ်တနင်္လာနေ့ကနေစပြီးတော့မှကျွန်တော်ပြောသွားမယ်ဆိုတော့မိတ်ဆွေတို့ကဒါဒီအခုဒီဗီဒီယိုလေးကိုကြည့်ပြီးတော့မှရတရားလေးကိုစလုပ်မယ်ဆိုလို့ရှိရင်တနင်္လာနေ့ကနေစလုပ်ရမှာဆိုတော့အခုအပတ်တနင်္လာနေ့မှာကိုကဒီရတရားကိုစမလုပ်ဖြစ်ဘူးဆိုလို့ရှိရင်နောက်အပတ်တနင်္လာနေ့မှာအဲ့လိုမျိုးပြန်ပြန်ကြီးမှစတာကိုတော့ပိုအဆင်ပြေမယ်ဆိုတော့အခုတနင်္လာနေ့ကိုရောက်ပြီဆိုရင်ငါဒီရတရားလုပ်လိုက်မယ်โอเคအင်္ဂါနေ့တော့ကတော့ဒီရတရားဖြစ်တဲ့ကြောင့်ဒီရတရားလေးထပ်လုပ်မယ်အဲ့အဲ့လိုပုံစံမျိုးလေးနဲ့ကျွန်တော်ကတနင်္ဂနွေတနင်္လာအင်္ဂါဘုတ်တို့ကြာတဲ့တောက်ကြစနေစသဖြင့်ဒီလိုမျိုးကျွန်တော်တို့ကရတရားလေးတွေဇက်တိုက်ဆိုသလိုပြုလုပ်ပြီးသွားရပါဖြစ်ပါတယ်ခင်ဗျာဆိုတော့ပထမဦးဆုံးကျွန်တော်တို့တနင်္လာနေ့အတွက်ငွေဝင်ရတရားဆိုပြီးတော့ကျွန်တော်ပထမဦးဆုံးရတရားလေးကိုစပြီးတော့မှမျှော်ပေးပါမယ်ခင်ဗျာဆိုတော့ဒီပထမဦးဆုံးရတရားလေးစလုပ်ဖို့အတွက်ဆိုလို့ရှိရင်ကျွန်တော်ဒီဘေးလေးမှာပုံလေးပြထားတာလေးရှိတယ်ဆိုတော့ဒီဘေးကပြထားတဲ့ပုံလေးကိုကျွန်တော်ကစက်ကူလေးတွေ့ရပါမှာဒီအပေါ်ပြထားတဲ့ပုံလေးနဲ့စင်တူလေးဖြစ်အောင်လို့ကျွန်တော်တို့ကူးဆွဲပေးရမှာဖြစ်ပါတယ်ခင်ဗျာဆိုတော့ဒီဘေးမှာပြထားတဲ့ပုံလေးကိုစက်ကူလေးနဲ့ကူးဆွဲကူးဆွဲပြီးတော့ပြီဆိုရတဲ့ကိုယ့်ရဲ့ပတ်ဆိုင်လေးထဲမှာထည့်ထားပြီးတော့မှဆူတောင်းပေးရအောင်ဖြစ်ပါတယ်ခင်ဗျာပတ်ဆိုင်လေးကိုဘဘက်လက်လေးကနေကင်ပြီးတော့မှဦးကောင်းကို၅ချက်လောက်ပုတ်ပြီးတော့မှဆူတောင်းမယ်ဆိုလေຢာလေးအဓိကတော့ကျွန်တော်ပြထားတဲ့ပုံလေးကိုဒီချာလေးကူးထင်နေအောင်လေးကူးဆွဲပြီးတော့မှပတ်ဆိုင်ထဲမှာထည့်ထားပြီးတော့ငွေကြေးနဲ့ပတ်သက်လို့အဆင်ပြေပါတယ်ဆိုတဲ့အကြောင်းဒါဆူတောင်းမယ်ဆိုရင်ကိုဒီကြေးရလေးကຢာလေးဒါကတနင်္လာနေ့အတွက်ငွေကြေးနဲ့ပတ်သက်လို့အဆင်ပြေစီမဲ့ရတရားဖြစ်ပါတယ်ခင်ဗျာအင်္ဂါနေ့အတွက်ရတရားနေ့ကကျွန်တော်ကဒီဘက်မှာပုံလေးတစ်ချက်ထပ်ပြထားရှိတယ်ဆိုတော့ဒီအင်္ဂါနေ့အတွက်ရတရားနေ့ကကျွန်တော်ပြထားတဲ့ပုံစဝိုင်းပုံလေးရှိတယ်အလဲကောင်းမှာအဆန်လေးရှိတယ်မိတ်ဆွေတို့ကလည်းစက်ကူလေးတွေ့ရဆိုတော့တလက်မကွဲပတ်လဲနှစ်လက်မပတ်လဲစက်ကူလေးတွေ့ရပုံပါကျွန်တော်ပြထားတဲ့ပုံလေးအတိုင်းပဲကျွန်တော်စဝိုင်းလေးဝိုင်းလိုက်မယ်ပြီးရင်အလဲကောင်းလေးကနေအဆန်လေးထည့်လိုက်မယ်ပေါ့ဗျာဆိုတော့ဒီပုံစံလေးကနေစရာတင်ကြတာပါခင်ဗျာဆိုတော့ဒီပုံစံလေးကိုစက်ကူလေးတွေ့ရပုံမှာကူးဆွဲသုံးမဟုတ်ဂတ်ထုပြားလေးတစ်ခုပုံမှာကူးဆွဲဆွဲပြီးသွားပြီဆိုတော့ကိုယ့်ရဲ့ပတ်ဆိုင်ထဲမှာဒါရှေ့ကပြောသွားတဲ့ရေရာအတိုင်းပဲပတ်ဆိုင်ထဲမှာထည့်ထားပြီးတော့မှကျွန်တော်ငွေကြေးနဲ့ပတ်သက်လို့အဆင်ပြေပါလိမ့်ဆိုတဲ့အကြောင်းဒါဆူတောင်းပေးရမှာဖြစ်ပါတယ်ခင်ဗျာဗုဒ္ဓဘုရားတွေရေရာနေနဲ့ဆိုလို့ရှိရင်ကကျွန်တော်မီးတီသုံးမဟုတ်လက်နိုင်တံမီသုံးမဟုတ်မီးအလင်းအောင်ပေးတဲ့အရာတစ်ခုခုပေါ့နော်အားသုံးရတဲ့မီးသီးလေးတွေအဲ့လိုမျိုးဟာလေးတွေဆိုအဆင်ပြေတယ်ခင်ဗျာဆိုတော့မီးသီးရရင်တော့အကောင်းဆုံးပဲအိမ်မှာရှိတဲ့မီးသီးတစ်ခုခုလောက်ဖြုတ်လိုက်ပါနော်မီးသီးသုံးမဟုတ်လက်နိုင်တံမီးသုံးမဟုတ်အားသုံးရတဲ့မီးပလုံးမီးချောင်းအဲ့လိုအရာလေးတွေကိုဘယ်ဘက်လက်ကနေကင်ပြီးတော့မှကျွန်တော်ဆူတောင်းပေးရအောင်ဖြစ်ပါတယ်ခင်ဗျာဒီနေရာမှာအားသုံးရတဲ့မီးသီးလေးတစ်ချောင်းမီးသီးလေးတစ်ချောင်းသုံးဖို့မီးသီးမီးလုံးလေးကိုဘယ်ဘက်လက်လည်းနေကင်ပြီးတော့မိမိရဲ့ပတ်ဆိုင်လေးကိုညာဘက်လက်လည်းနေကင်ပြီးရနေအဲ့ပတ်ဆိုင်ကိုကျွန်တော်တို့ကစုစုပေါင်း10ချက်ရိုက်ခေါက်ပြီးတော့ဆူတောင်းပေးရအောင်ဖြစ်ပါတယ်ခင်ဗျာဒါပတ်ဆိုင်ရှိရပြတပတ်ကမီးသီးလေးကင်ထားတယ်10ချက်လေးရိုက်ခေါက်လိုက်မယ်ပြီးတာနဲ့ငွေကြေးနဲ့ပတ်သက်လို့အဆင်ပြေပါလိမ့်ဆိုတဲ့အကြောင်းငွေကြေးလက်လာမတိုးပါပါသေးဆိုတဲ့အကြောင်းဒါဆူတောင်းပေးရအောင်ဖြစ်ပါတယ်ဒါကကျွန်တော်တို့တနင်္ဂနွေတနင်္လာအင်္ဂါဘုတ်တဟူးဆိုတော့ဒါဘုတ်တဟူးနေ့အတွက်ကျွန်တော်ရေရရာဖြစ်ပါတယ်ခင်ဗျာဆိုတော့နံပါတ်1ရေရရာကပုံလေး3ခုရှိတယ်စက်ကူလေးတစ်ယောက်မှာပဲကူးဆွဲဒုတိယရေရရာကစဝိုင်းပုံလေးပတ်ဆိုင်တွေမှာထည့်တတိယရေရရာကမီးသီးနဲ့ပတ်သက်တဲ့ရေရရာဖြစ်ပါတယ်ဆိုတော့4ခုမြောက်ရေရရာ4ခုမြောက်ရေရရာကျွန်တော်တို့ကဒီဘက်မှာပုံလေးတစ်ချက်ထပ်ပြပေးတာရှိတယ်ဆိုတော့ဒီပုံလေးကိုကျွန်တော်လက်ဖွားပေါ်မှာရေးဆွဲပေးအောင်ဖြစ်ပါတယ်လက်ဖွားကကျွန်တော်ဘယ်ဘက်လက်ဖွားလေးဖြစ်ပါတယ်ဘယ်ဘက်လက်ဖွားပေါ်မှာပြထားတဲ့ပုံလေးကိုကျွန်တော်တို့ကူးပုံစံလေးတူအောင်လေးကျွန်တော်ကူးဆွဲပေးအောင်ဖြစ်ပါတယ်ခင်ဗျဆိုတော့ဟိုအချောင်းလေးနဲ့နှစ်ခုပေါ့နော်အဲ့လိုပုံစံလေးကူးဆွဲပေးရမှာဖြစ်ပါတယ်အဲ့လိုမျိုးလေးကူးဆွဲပြီးတော့ဆိုတာနဲ့လက်ခုပ်လေး၅ချက်တီးပြီးတော့ဆူတောင်းပေးရမှာဖြစ်ပါတယ်ခင်ဗျာဆိုတော့ကိုယ့်ရဲ့ဘယ်ဘက်လက်ပေါ်မှာပြထားတဲ့ပုံလေးကိုဆွဲထားတာရှိတယ်ပြီးရင်လက်ခုပ်လေးကို၅ချက်လေးတီးပြီးတော့မှငွေကြီးနဲ့ပတ်သက်လို့အဆင်ပြေပါစေငွေဝင်ပါစေဆိုတဲ့အကြောင်းဒါဆူတောင်းပေးရမှာဖြစ်ပါတယ်တောက်ကြနေအတွက်လုံးဝမဲ့ရေရာကကြတော့ကျွန်တော်အပေါ်မှာတစ်ခါထပ်ပြထားတဲ့ပုံလေးတစ်ခုရှိတယ် F တဲ့ F ပုံလေးနဲ့ကျွန်တော်အခရာလေးနဲ့တူတယ်အပေါ်မှာပြထားတဲ့ပုံလေးအဲ့ပုံလေးကိုလည်းကျွန်တော်ရှေ့ရေရာအတိုင်းပဲလက်ဖွားလေးပေါ်မှာကူးဆွဲဆွဲပြီးတော့မှကိုယ့်ရဲ့ပတ်ဆိုင်ကို၅ချက်လေးပုတ်ပြီးတော့မှဆူတောင်းလို့ရတယ်ပြီးတော့ကိုယ့်ရဲ့ဥကောင်းကိုလည်း၅ချက်လေးပုတ်ပြီးတော့မှဆူတောင်းလို့ရတယ်ပေါ့နော်ဆိုတော့ပုံလေးဆွဲလက်လေးပေါ်မှာ F ပုံတရံနဲ့တူတဲ့အခေယာနဲ့တူတဲ့ပုံလေးရနေပြီဆိုရင်ကိုယ့်ရဲ့ဥကောင်းကို၅ချက်လေးပုတ်ပြီးတော့မှဆူတောင်းသို့မဟုတ်ပတ်ဆိုင်မှာ၅ချက်လေးပုတ်ပြီးတော့မှဆူတောင်းလို့ရတယ်တခုရှိရကဒီနေရာမှာကိုကိုရိုင်းကအဆင်ပြေတယ်ဆိုလို့ရှိရင်ကိုယ့်ရဲ့ပတ်ဆိုင်ပေါ်မှာဒီ F ပုံတရံ
အခရာလေးကိုရေးဆွဲပြီးတော့မှာပေါ့နော်တဏီယာလေးမှာပေါ့ဗျာတတိလေးပဲဖြစ်ဖြစ်နည်းနည်းလေးကြီးကြီးလေးပဲဖြစ်ဖြစ်ပေါ့ရေးဆွဲပြီးတော့မှာပတ်ဆိုင်လေးကိုပုတ်ပြီးတော့မှာဆူတောင်းမယ်ဆိုလည်းရတယ်နော်ဆိုတော့ okay တချို့ပတ်ဆိုင်ပုံမှာရေးဆွဲလို့အဆင်မပြေတဲ့မိတ်ဆွေတွေနေနေကကြတော့ဒီလက်ဖောင်းပုံမှာပဲဆွဲပြီးတော့မှာခေါင်းလေးကိုပုတ်ပြီးတော့မှာဆူတောင်းလို့ရတယ် okay ဆိုတော့နောက်တစ်ခုကစနေနေ့မှာလောက်ရမယ့်ရည်ရစနေနေ့မှာလောက်ရမယ့်ရည်ရကျွန်တော်ဝါတူလေးတစ်ချောင်းလိုအပ်တယ်ဝါတူလေးတစ်ချောင်းကိုကျွန်တော်ဘယ်ဘက်လက်လျာနေကန်ရမယ်ပြီးတာနဲ့ကိုယ့်ရဲ့ပတ်ဆိုင်လေးကို၁၀ချက်လေးရိုက်ခေါက်ပြီးတော့ဆူတောင်းပြရအောင်ဖြစ်ပါတယ်ဆိုတော့ဝါတူလေးတစ်ချောင်းဘယ်ဘက်လက်ကနေကန်ပြီးတာနဲ့ညာဘက်လက်မှာပတ်ဆိုင်လေးကိုကန်ထားပြီးတာနဲ့၁၀ချက်လေးရိုက်ခေါက်ပြီးတော့ဆူတောင်းပါနော်ဒါကကျွန်တော်တို့စနေနေ့အတွက်ရည်ရဖြစ်ပါတယ်တနင်္ဂနွေနေ့မှာလောက်ရမယ်နောက်ဆုံးအနေနဲ့ရည်ရအနေနဲ့ကကြာတော့ကျွန်တော်တို့ဒီဘက်အပေါ်လေးမှာပြထားတဲ့ပုံလေးရှိပါတယ်အဲ့ဒီပုံလေးနဲ့စင်တူလေးဖြစ်အောင်ကျွန်တော်စက်ကူလေးတွေ့ရပုံမှာကူးဆွဲပြရအောင်ဖြစ်ပါတယ်ခင်ဗျအဲ့ဒီစက်ကူလေးကအနည်းဆုံးတလက်မပတ်လေးလောက်ရှိမယ်တလက်မကွဲပတ်လောက်လောက်ရှိမယ်ဆိုလို့ရှိရင်အဆင်ပြေတယ်ဆိုတော့အပေါ်မှာပြထားတဲ့ပုံလေးနဲ့စင်တူလေးကူးဆွဲပြီးသွားပြီဆိုလို့ရှိရင်တော့ဒီကိုရဖုံးရကပါလေးနဲ့နောက်ပါမနော်ဖုံးကပါရနောက်ပါအဲ့ဒီစက်ကူလေးကိုထည့်ထားပြီးတာနဲ့ဖုံးလေးကိုဘယ်ဘက်လက်လျာနဲ့ကင်ပြီးတော့ဒီလိုလေးကင်မြောက်ပြီးတော့မှကျွန်တော်ဆူတောင်းပေးရမှာဖြစ်ပါတယ်ခင်ဗျငွေကြီးနဲ့ပတ်သက်လို့အဆင်ပြေပါလေဆိုတဲ့အကြောင်းငွေကြီးနဲ့ပတ်သက်ကောင်းမပါသေးဆိုတဲ့အကြောင်းဒါဆူတောင်းပေးရမှာဖြစ်ပါတယ်ခင်ဗျဆိုတော့ဒါလေးကကျွန်တော်တို့ကဒါတနင်္ဂနွေနေ့တော့ရည်ရလေးဖြစ်ပါတယ်တနင်္လာအင်္ဂါတနင်္လာနေ့ကလည်းစားလို့ပါမနော်တနင်္လာအင်္ဂါဘုံလူကြာပြီးတောက်ကြစနေတနင်္ဂနွေစားလို့ပြင်အဆင်လိုက်တိုင်းရည်ရလေးလုပ်သွားမယ်ဆိုရင်ရပါတယ်ခင်ဗျဆိုတော့အားလုံးပဲကျေးဇူးများတင်ပါတယ်ခင်ဗျရည်ရလေးတွေမဖြစ်မနေလုပ်ပေးပါခင်ဗျ